မုံရွာနေပညာတက္ကသိုလ်အကျောင်းသားအတ္တမကကဦးဆောင်ပြီးဘီဘိုးကွယ်ဆေးထိုးပေးခဲ့ပေမဲ့ဆေးလိုအပ်ချက်ကြောင့်အကျောင်းသားအယောက်တစ်ထောင်ကိုပဲထိုးပေးနိုင်ခဲ့ပါတယ်။အောင်သူပေးပို့ထားတဲ့သတင်းပါရှင်။ စကိုင်းတိုင်းဒေသကြီးမုံရမျိုးနေပညာတက္ကသိုလ်ကျောင်းမှာဇွန်လ21ရက်နေ့ကပထမဆုံးအကြိမ်ဘီဘိုးကာကွယ်ဆေးထိုးပေးခဲ့ပါတယ်။အခုလိုကျောင်းသားတွေကိုဘီဘိုးကာကွယ်ဆေးထိုးပေးတာတွေအပြင်စီဘိုးစစ်ဆေးပေးတာတွေကိုမြန်မာနိုင်ငံဆရာဝန်အသင်းမုံရနဲ့ဘီဂျီသွေးလူရှင်အသင်းတို့ပူးပေါင်းပြုလုပ်ခဲ့တာဖြစ်ပါတယ်။ကာကွယ်ဆေးကိုတော့ UNICEF ကမြန်မာနိုင်ငံအသင်းဖောင်ဒေးရှင်းကိုလှူထမ်းထားပြီးတဆင့်ပြန်ဖြန့်ဝေပေးထားတာလည်းဖြစ်ပါတယ်။ကာကွယ်ဆေးကိုတော့ လုံးထောင်ပဲတောင်းနေတယ်။ဒါပေမဲ့တကယ်တမ်းအကြောင်းမှာလုတ်ပြီးလိုက်တဲ့အခါမျိုးကျွန်တော်တို့ကသက်သေးကြတယ်။သူစင်းနေပေးကြတယ်။အဲ့မှာလုံးထောင်ရောက်ထောင်ကျော်သွားတယ်။ထောင်ကနှစ်ထောင်ကြီးကကျော်သွားတယ်။အဲ့ဒါကျွန်တော်တို့ကတောင်းသားတွေကပြန်ဖြတ်ချအဖက်စီယာစကန်ကြီးကအနောက်မြေမှာထိုးပါ။အခုထိုင်နေနေရာရောင်နေပြီးတွေပူဇော်ပေးမယ်။ဒီပြီးတော့ကိုကြီးကတက်ကြီးကအဲ့လိုစမ်းနေပြူဇော်
မှာတော့ဘီဘိုးကောက်ွယ်စည်းလူဦးရေ1000ကျော်လောက်ထိုးပေးပြီလို့လည်းဆိုပါတယ်။ဒီလုံးတော့မရှိဘူးကျွန်တော်တို့မုံရွာအနေနဲ့ဆိုလို့ရအနည်းဆုံးလူဦးရေ1000ကျော်လောက်ကိုထိုးပေးတယ်။1000ကျော်လောက်ကထိုးပြီးနေပြီ။ဇက်တိုက်တကယ်လို့ဘိုးလုံးဘော်လေးကျမ်းမာရေးဝန်ကြီးကဆက်လက်ပြောပန်းဖို့ပဲဆိုတော့ကျွန်တော်တို့ကဒီမုံရွာမျိုးတစ်မျိုးလို့ရွာတွေပေါ့လေမြို့နယ်တစ်ခုလို့ခရိုင်တစ်ခုလို့မရှိတဲ့လူတွေကိုကျွန်တော်တို့ထိုးပေးဖို့ရဟိုကျွန်တော်ကြောင်နေတဲ့နေနဲ့လိုက်ပူညီပေးမှာပေါ့လေ။အသေးအောင်တော်ဖီဘိုးနဲ့စီဘိုးတွေကကြောက်စရာမကောင်းပေမဲ့ကုဆက်တဲ့ယောဂါတွေဖြစ်လို့အခုလိုကူညီပေးတာဖြစ်တယ်လို့ BG တွေးလူရှင်အတင်းတာဝန်ခံကပြောပါတယ်။ဗမာပြည်မှာရှိတဲ့လူတွေတိုင်းရင်းသားတွေဈေးချိုချိုနဲ့ဘုံကောင်ကိုထိုးလို့ရမယ်။ဈေးစစ်စစ်တဲ့ခါမှလည်းဈေးသက်သာစွာနဲ့ဈေးကိုလည်းခမဲ့ထိုးပေးလို့ရတယ်။ဆိုတော့အမပေါင်းရဲ့ဒီမှာရှိအမကတွေးကူညီပေးရုံနေတာဖြစ်တဲ့အတွက်အဓိကရွေးတာအမဘေကူရှင်ရွေးရတယ်။သင်းမရှင်လေးကနေတဆက်သင်းမရှင်ကနေမှသူ့မိသားစုရဲ့အကယ်ရင်းမဲ့တွေ့နိုင်ခဲ့မယ်ဆိုရင်အကုန်လုံးတမိသားစုလုံးစံစိတ်နဲ့ပတ်ဝန်းကျင်သင်းမရှင်နဲ့ပတ်ဝန်းကျင်နောက်မှအမရက်ဖွက်ထင်းမှာရှယ်ရက်ဖွက်ထင်းရလူတွေအခြေခံလူရင်းစားပေါ့။ဈေးဒီဆေးစစ်တဲ့ခါလဲဈေးလုံးသားဘာလဲစစ်လို့ရမယ်။စီထုံးတဲ့ခါလဲတော်တော်များများဖို့ရမယ်ဆိုတော့အဲ့ဒီကျွန်တော်ကျမရဲ့အမြင်အမမှာအများကြီးမရှိတဲ့အတွက်အမတိတလောက်ကလေးနဲ့အမပတ်ဝန်းကျင်မှာရှိတဲ့လူတွေတော်တော်များများကာကွယ်ဆေးထိုးပေးနိုင်တော်တော်များများကာကွယ်ဘောကကာကွယ်ပြီးသားဖြစ်တဲ့ဆက်စပ်အမလုပ်ခဲ့တာဘီဘိုးကောက်ွယ်ဈေးဟာ၃ချိန်ထိုးရပြီးအဖွဲ့အစည်းတွေကအခမဲ့ထိုးပေးရင်သွေးစစ်ခအနေနဲ့ကျက်1000သာကုန်ကြမှာဖြစ်ပြီးအပြင်ဆေးကန်းတွေမှာဆိုရင်တော့ကျက်6000လောက်ကုန်ကြနိုင်ပါတယ်ကျွန်တော်အောင်သူပါခင်ဗျာ